ဘုဒ္ဓရှင်ကြီးကိုမော်ရမပေါင်းတို့ဒီတစ်ပတ်ဘာသာရေးမေးဖြေကဏ္ဍမှာချင်းပြည်နယ်ပလဝမြို့မှာဘုဒ္ဓရှင်ဆရာကြီးဥပ္ပီယိုမေးထားတဲ့ယေဟောဝါတသက်ခံများရဲ့တွင်တင်ချက်များအကြောင်းကိုဆက်လက်ပြီးတော့ရှင်းလင်းတင်ပြပေးသွားမှာဖြစ်ပါတယ်။ယေဟောဝါတသက်ခံများရဲ့တွင်တင်ချက်တစ်ခုဖြစ်တဲ့1914ခုနှစ်မှာခရစ်တော်ကစာရဏဆိုးကိုကောင်းကင်ကနေနှင်ချခဲ့တယ်ဆိုတဲ့အချက်နဲ့ပတ်သက်ပြီးတော့မီးစရာမီးခွန်းတွေအများကြီးရှိနေပါတယ်။အကယ်၍သာစာရဏဆိုးကို1914ခုနှစ်တိုင်အောင်ကောင်းကင်ကနေမနှင်ချပဲနဲ့ကောင်းကင်မှာဆက်ရှိနေမယ်ဆိုလို့ရှင်1914ခုနှစ်မတိုင်မီကဘာမြေကြီးပေါ်မှာစာရဏဆိုးကမကောင်းမှုတွေကိုဘယ်လိုလုပ်ဖြစ်နေနိုင်စေတာလဲနောက်ပြီးတော့ဣဒင်ဥယျာဉ်ထဲမှာအာထန်နဲ့ဧဝကိုဘယ်သူကနှောက်ယှက်ခဲ့တာလဲဤကဲ့သို့သောမေးခွန်းတွေအတွက်ဖြေစရာအဖြစ်ယေဟောဝါတသက်ခံနေထံမှာရှိပါတယ်ဒါပေမဲ့တမန်ကျမ်းစာထဲမှာတမန်တရားတော့မဟုတ်ပါဘူးစာရဏဆိုးအကြောင်းနဲ့ပတ်သက်ပြီးတော့ယေဟောဝါတသက်ခံတွေကဘလို့ပြောကြတယ်ဆိုတာနဲ့တမန်ကျမ်းစာထဲမှာစာရဏဆိုးအကြောင်းဘယ်လိုဖော်ပြထားတယ်ဆိုတာကိုလေ့လာကြည့်ကြရအောင်ယေဟောဝါတသက်ခံတွေရဲ့စာအုပ် Let God Be True စာမျက်နှာ59နဲ့58တို့မှာရေးသားထားတာကစာရဏဆိုးဟာတစ်ချိန်တစ်ခါကထာဝရဘုရားရှင်ဤ Spirit Son နံဝိညာဉ်တသက်တာရှိတဲ့ဒါတစ်ပါးဖြစ်ခဲ့ပြီးတော့အာရန်နဲ့ဧဝအပြစ်တွေတို့မကြောက်မီအချိန်အထိသူဟာအီဒင်ဥယျာဉ်ထဲမှာရှိခဲ့တယ်။နောက်ပြီးတော့ဒီယေဟောဝါတသက်ခံစာရေးသူဆက်ပြီးတော့ဆိုထားတာကဒီနံဝိညာဉ်သားသည်ခေရုဘင်ကောင်းကင်တမန်တော်တစ်ပါးဖြစ်ပြီးတော့အီဒင်ဥယျာဉ်ထဲမှာသူ့ရဲ့ဒါဝင်ကအာရန်နဲ့ဧဝတို့သည်ထာဝရဘုရားရှင်၏လိုအပ်ချက်များကိုဖြည့်ဆည်းပေးနိုင်စေရန်သူတို့အတွက်ဘုရားရှင်၏အစီအမံတော်များကိုတွင်တင်ပေးရန်နှင့်သူတို့သည်ဘုရားရှင်နှင့်ကောင်းမွန်သောဆက်ဆံရေးရှိနိုင်ဖို့တွင်တင်ပေးရန်အတွက်ဖြစ်တယ်။အဲ့ဒီနောက်မှာဆက်ပြီးတော့ရေးထားတာကလူသားတွေဟာဖျားကိုသာစီးကပ်ကိုးကွယ်ကြလိမ့်မယ်ဆိုတာကိုဒီခေရုဘင်ကမြင်တွေ့တယ်။ဒီနံဝိညာဉ်သားခေရုဘင်ဟာဒီလူသားတွေကသူ့ကိုဝိပုကိုးကွယ်ခြင်းကိုလိုလားတယ်။ဒါနဲ့သူဟာထာဝရဘုရားရှင်ကိုပုံကန်တယ်။သူဟာနှောက်ယှက်ခြင်းခံရပြီးတော့ပုံကန်ပြီးတဲ့အခါမှာဧဝကိုလည်းပုံကန်ဖို့သွေးဆောင်ရန်အတွက်သူ့ရဲ့မြင်နိုင်တဲ့ဗဇက်အဖြစ်နဲ့မွေကိုစီလွတ်ခဲ့တယ်။ဒါဟာယေဟောဝါတသက်ခံစာရေးသူ Let God Be True စာအုပ်မှာရေးထားတာဖြစ်ပါတယ်။ဣဒင်ဥယျာဉ်ထဲမှာအာရန်နဲ့ဧဝဘာတွေဖြစ်ခဲ့ကြတယ်ဆိုတာနဲ့ပတ်သက်ပြီးတော့ယေဟောဝါတသက်ခံစာရေးသူကဘယ်လိုရေးသားထားတယ်ဆိုတာကိုကြည့်ကြရအောင်။သူရေးသားထားတာကတမန်ကျမ်းစာကဘာဦးကျမ်းကကျွန်တို့တို့ရဲ့ပထမအဦးဆုံးမိဘနှစ်ပါးဘယ်လိုအပြစ်သေးကိုကြားရောက်ခဲ့ကြရသလဲဆိုတဲ့အဖြစ်အပျက်နဲ့လုံးဝကြီးကိုလွဲနေပါတယ်။အာရန်နဲ့ဧဝအကြောင်းယေဟောဝါတသက်ခံရဲ့တွင်တင်ချက်မှာပထမအဦးဆုံးတိတာထင်ရှားနေတဲ့အမားကြီးကသူတို့တွေဟာကောင်းကင်တမန်ပြည့်စာရဏဆိုးနဲ့မွေကိုတီးကြားတရဝါနှစ်ခုအဖြစ်နဲ့ခွဲခြားဆိုကြပါတယ်။သူတို့တွင်တင်ကြတာကစာရဏဆိုးဟာထာဝရဘုရားဤနံယုတ်တသက်တာရှိတဲ့သားတော်ခေရုဘင်ဖြစ်ပြီးတော့၎င်းကမွေကိုသူ့ရဲ့မြင်နိုင်တဲ့ဗဇက်အဖြစ်နဲ့အသုံးပြုခဲ့တယ်ဟူ၍ဖြစ်ပါတယ်။နောက်ဒုတိယလုံးဝကြီးကိုအမားကြီးတစ်ခုကကောင်းကင်တမန်တော်ကသူ့ကိုလူသားတွေကရှ िख ိုးကိုးကွယ်မှုကိုလိုချင်တာကြောင့်မို့ဣဒင်ဥယျာဉ်ထဲမှာအဖြစ်သေးကိုစတင်ကြားရောက်ခဲ့တယ်ဆိုပြီးတော့တုံတင်မှုစူးစမ်းကြပါတယ်ယေဟောဝါတသက်ခံနေကျွန်တို့တို့ကိုယုံကြည်စေခြင်းတဲ့အချက်ကစာရဏဆိုးဟာအီဒင်ဥယျာဉ်ထဲမှာအလင်းဤကောင်းကင်တမန်အဖြစ်ဆက်လက်ပြီးတော့ရှိနေခဲ့ပြီးတော့အာရန်နဲ့ဧဝကထာဝရဘုရားအပေါ်ပြုတဲ့ကိုးကွယ်ခြင်းနဲ့ချစ်ခြင်းကိုမနာလိုဖြစ်တာကြောင့်မို့နှောက်ယှက်ခံခဲ့ရပြီးအီဒင်ဥယျာဉ်ထဲမှာအပြစ်သေးသို့ကြားရောက်သွားခဲ့တယ်ဟူ၍ဖြစ်ပါတယ်ယေဟောဝါတသက်ခံရဲ့နောက်ထပ်အမှားတစ်ခုကစာရဏဆိုးဟာအလင်းဤတမန်အဖြစ်နဲ့အီဒင်ဥယျာဉ်ထဲမှာအာရန်နဲ့ဧဝကိုတင်ကြားပေးရတဲ့သူတို့ရဲ့ဖန်ဆင်းရှင်နဲ့တင့်လျော်တဲ့ဆက်ဆံရေးရှိအောင်ဘယ်လိုလုပ်ရမလဲဆိုတာကိုတင်ကြားပေးဖို့ခန့်အပ်ထားရှိခြင်းခံရတယ်ဆိုတဲ့အချက်ဖြစ်ပါတယ်။အကယ်၍သာဒီယေဟောဝါတသက်ခံရဲ့ဒီတုံတင်ချက်တွေကမှန်ကန်မယ်ဆိုလို့ရှင်သူတို့ရဲ့အတိတ်တွေကဒီလိုဖြစ်နေမယ်။ကောင်းကင်တမန်တော်ကဥယျာဉ်ထဲမှာမွေရဲ့လှည့်ပြားခြင်းကိုခံခဲ့ရတာဖြစ်ရမယ်။မွေကတခါအာရန်နဲ့ဧဝကိုလှည့်ပြားမလို့မကြိုးစားခင်မှာကောင်းကင်တမန်တော်ကပုံကန်ခဲ့တာဖြစ်ရမှာဖြစ်ပါတယ်။အာရန်နဲ့ဧဝပထမအဦးဆုံးအချိန်အပြစ်သေးသို့မကြောက်ခင်အချိန်ပိုင်းလေးမှာကောင်းကင်တမန်ကစာရဏဆိုးဖြစ်သွားတာဖြစ်တယ်။ဒါကအာရန်နဲ့ဧဝအကြောင်းသူတို့ပထမအဦးဆုံးအချိန်အပြစ်ဘလို့ပြုခဲ့ကြတယ်ဆိုတဲ့အကြောင်းယေဟောဝါတသက်ခံရဲ့တုံ့တင်ချက်တွေဖြစ်ပါတယ်။ဒါပေမဲ့တမန်ကျမ်းစာထဲမှာဘလို့တုံ့တင်ထားတယ်ဆိုတာကိုလေ့လာကြည့်ကြရအောင်။ကဘာဦးကျမ်းအခန်းကြီး3တစ်ခုလုံးမှာဘယ်နေရာမှာမှအာရန်နဲ့ဧဝအပြစ်သေးသို့ကြားရောက်ခဲ့ရပုံကိုယေဟောဝါတသက်ခံနေကျွန်တို့ကိုယုံကြည်စေခြင်းတလို့မျိုးအချက်တွေလုံးဝမတွေ့ရပါဘူး။ကဘာဦးကျမ်းအခန်းကြီး3အခန်းငယ်1ကနေ21မှာတွေ့ရတဲ့အဖြစ်အပျက်က
以后啊，在这个呢一片片的龙王机构、长南那边的，林业刚硬的蛮多个，刘大娘个姐姐继续都撇一定为你嘛，看他的枪，他妈真啥的嘛，为你阿妈妈，没对阿爸。可把我家嘛一打他那个，阿人呢一娃娃，他娃娃偏爱冷死的喵个，第一是拿来比着，阿罗罗个来小内部，都罗个刚硬的蛮多个，没好看的，他娃娃偏爱过着人家，冬天到木的是吧？对西阿娃的。 阿仁阿潘先生，他的话阿龙特阿沙包面说，阿龙面面的说，他那偏心个阿仁我，懂得嘛嘞？他的话里呢，我对个阿米别个个，他那偏心个阿仁我阿坤表了木巴嘞？阿仁我偷给多多打完个都难熬，阿第二年阿第二个他那偏个阿仁我表了木巴嘞？多多的呀，一定为那个阿边的边阿第一个么啥家呀无数的阿讲个，阿仁的一话个。 他那偏心个，冬天那木扎皮巴嘞，刚给他们那个冬天那么好包，这个俺们的伢个一定为那个阿边爷阿讲个，他那偏个一话个不如冬天他的讲个，每个大人一话个每伢钱皮巴嘞，可把我讲看你懂，看看这个你懂吗？等到的为那西的面多阿边罗伊阿弟个没啥呀好，一根绳子皮阿看没那木的老好，每个没的看嘛没嘛个。 无言以阿来那许多，阿便以阿弟个，等到的没改么啥玩意家老虎，他也得看阿妹那许的，没有变皮罢了。无言那个阿便讲我，阿林以讲的么那个，当天个来路一万没标啊。无言那嘛，啥人那说撇多的多啊？阿林以讲的么那撇的是啥个？他对表不言对。以后啊，他对个那个，伊在去那个里间看见那些事，阿看见室内个里室里有高高阿东西不？ 做啥家来看嘛？他妈真啥个，明明天天忙完多少时间撇罢了。Let God be true, so。上面那阿三看嘛，伊打他那个，乌云那嘛，林毅讲的都蛮多个，啥人能说撇多来说来吃过？伊在去那个里间看见那些事，看见室内个里石头嘛，他妈真啥个破壁塌的，会撇罢了。一天一夜，皮亚的看见乌云到那，那边会见啥来的事了？慢慢的，大妹妹，伊在去看见那些事。 还看见室内个里石头嘛，破壁塌的，一天一夜，皮亚的看见乌云到那，那边出来捡白个，乌云那嘛，林毅刚给他们那撇的，会没影响嘛。伊在看见江山后，滴滴喳喳累了，拍手机没说了声，刚给他们录，没伊打他话，阿青刘大会打伊打他话的，阿看见那些事，阿啥嘛，阿苦了伊打他话的，这片头发皮亚一弄个歪倒的，阿死都要来，阿青刘大。 阿先头上皮阿妹那个，都是什么呀？伸手呀，咪嘛。等你哥哥哥皮阿的看见都听不到嘞，皮阿的看不好，路得得得，皮里呢？阿弟皮阿的看皮伊，半夜过嘛？阿弟皮阿皮的有等得过，得到多少些嘛？阿们表里面咯。等你的江浙那个哪路来片，得呀咪？等你出生到得这一片，别伢呢？别送的，等得进阿弟伢呢？送的那是伊。 一天一夜，皮亚的看见乌云到那那边会撇罢了。伊在去看见那些事，看看这个呢，那个以后啊，他这个那个，俺那盆手家的看嘛，阿妈今天哭个，比如开家罢了。他妈的哭个，一天一夜，皮亚的看见乌云到那那边出来，将买个高价比了。啥人那说的乌云的嘛？阿林毅讲给他们撇，好别家钱撇罢了。这个嘛，你将买个，阿别太多，没家要米。 一定为你嘛，心里的路大个，一年表手金批罢了。对的呀，马季的苦啊，伊在去看见那些事，看看室内个高价比了。啥人那说的，林毅刚问他们批，为你嘛心里个来路破表比了。伊在去看见那些事，看看室内个高价比了。刚问他们的，乱摸到开路问批的路破表价罢了。他们没他妈讲啥呀？伊在去看见那些事，看看室内嘛破表那个。 俺的店对，刚给他们到开路边的八个看他比会撇罢了。给予啥人的说的，林毅刚给他们骗的，一定为你嘛。俺们那个心里该没数着心，伊在去看见那些事，看见室里一样，托林毅刚给他们嘛上小道开路边的八西街嘛撇的，大家不罗嘛没骗来嘛。刚给他们啊，渡过上小里的开路边的八西里的数了，这边没希望。俺里头以后啊，他这个那个。 伊在去看见那些事，看见室内个啥人能说破壁的，骗的都弄不了。
อีเซคีย์แค่นี้นั่นสิเช่แค่เงี้ยสิลีก้าจ้ารู้ลูกอีนิโอน่ะพี่ต้องน้องจ้าพี่อ๋อแต่มาเจ้าไม่ดีเด็กเป็นตะคุลงูพี่อ๋อพี่พูดจู่จ้าจ้าไปเลยอแมนยาก็อีเซคีย์แค่นี้นั่นสิเช่ก็ลูดาจ้างูลูดากูพี่อ๋อนี่จีพี่ไปเลยตอนนี้เสียใจอุบิโยนี่ยี่กูมาลูกมาบ้านูอีดีอุยเนี่ยมาสาเรนั่นสู้ก็มวยกูตุยมีนายเนี่ยสกับพี่อ๋อก็เอพี่อ๋อต้องพี่ก็เรียนรู้ยี่ห้อว่าตัดดีกันเองก็สู้จ้าไป ทำไมก็ว่าอุจจารคันยี่ตัวคันเงี้ยเด็กอะไรนั่นสิเลยมาปัตมาอุจจารโน่ลูดามีอ่ะอภิเทตุเจ้าอยู่ชินอภิปิจิตตะคุลงมาอันนี้ก้าวเงินทำไมก็อีว่ากูพยายามดูอีสังบุมวยกูอัตมจุกเกเรสูบีโร่เป็นยามามาไม่ดูยามาวิหัวว่าตัดดีกันเองก็ลอยลูเจเน่ดมาบิดาปัญญาชิมยาอาลูเดนี่เดนยูเทสูจาระก็มวยเนี่ยสารนั้นสู้ฮะแต่ยาวเทตานี่พี่ป่าเลยก้าวเงินทำไมเบี้ยสารนั้นสู้ฮะมวยพี่ยูสังบีโร่ อีวัดเหรอมวยพี่ปลาจีนพี่ป่าเลยเอเกี่ยวกับเงินทำไมก็มวยกูตุยสกับพี่กูเอพี่ต้องพี่ก็เลยสูรุษีไปดูกันสารนั้นสูพี่ลากี่ร้านเลยก้าวเงินทำไมพี่ล่ะทำไมไม่มวยล่ะทำไมเจ้าสารนี่มาพบพี่ท่านละก็ทาวราชินพี่อาจจะเข็นดีมวยกูคอยตีนดีอีมูกูพิวดอจ้าอาหยินตาเย่ป้อนดูเถอะเจียงจิงกูเขียนยัยตัวท่านเชนยี่กูมาลุมาบ้านูดีสกับอะไรก็ทาวราพี่เชนก็ มวยกูไม่สู้กันเลยสกัดรีพี่ป่าเลยทำไมน้าอุศรด้วยสกัดรีก็จะรู้มวยพี่โบราณเลยก้าวเงินทำไมพี่สารนั้นสู้กูไม่สู้เลยสกัดรีพี่ป่าเลยตีนี่ไม่มากูละก้าวตีนี่อเมียวหน่วยเนี่ยไม่มาอีอเมียวหน่วยกูละก้าวงาดีเย็นยูพ่อเสียมีตูดีตีนี่ก้าวกูเจริญมีตีนี่ตุยพนังกูเจริญมีไม่น้องอีดีใจไหมก็จะช่วยอะไรลูกได้ด้วยเกิดในสิงห์สิลุ่มเจ้าปัตมาอุศรเจ กรีดอดหาจีนพี่ป่าเลยตอนนั้นเสียใจอุบิโยเนี่ยยี่กูมองมาบ้านูทาวราพี่เชิงอ่ะทูกรีดอีอูแต่เลยสันแต่ดาลินพี่เด็กมวยกูไม่สู้เกี่ยมมาไม่เข้าเบามวยเอียงสังทารีสารนั้นสู้กูไม่สู้จีนพี่เด็กสาวเชิญลินเดียยี่เนี่ยที่จะไปบาดายมีพี่กันอ่ะกูที่มาเนี่ยน่าไรบาร์เลย